မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ9ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မှုမှုပါရှင်။စစ်ရှောင်းကောင်စီကစောက်ရှောင်းနယ်မြေတွေကိုပြန်သိမ်းမယ်ဆိုတဲ့ရန်တိုင်းမင်းစစ်စင်ရေးမှာနိုင်ငံအဆင့်စစ်စင်ရေးဖြစ်ပြီးလေကြောင်းတိုက်ခိုက်မှုနဲ့မြေပြင်ထိုးစစ်တွေကိုအချိန်မရွေးလှုပ်ဆောင်နေပါတယ်။ဖြစ်အပြင်လက်နက်တွေထပ်ပြီးအသုံးပြုလာနိုင်တယ်လို့စစ်ရေးသတင်းရင်းမြစ်ကတုံ့တက်ပြောဆိုထားပါတယ်။စစ်တွေနဲ့သာ134ခုကိုအေအေနဲ့ဆက်သွယ်ရှိတယ်ဆိုပြီးစစ်ရှောင်းကောင်စီကအလုတ်ကျန်းတဲ့ထောင်တန်း3နှစ်စီချမှတ်လိုက်ပါတယ်။ကျိုးပင်ကောက်တွင်စစ်တပ်နဲ့ပြူပူပေါင်းတပ်စခန်းကို PDF တွေဝင်ရောက်တိုက်ခိုက်လိုက်ပါတယ်။စစ်ရှောင်းကောင်စီဘက်ကအနည်းဆုံး9ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများလည်းရှိပါတယ်။ရွှေနဲ့ဒေါ်လာဈေးတွေစတိုက်ကျဆင်းနေပါတယ်။ဒီသတင်းတွေနဲ့အတူထူးခြားတဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အတန်းဖတ်စစ်ရှုံးကောင်စီကတနိုင်ကလုံးမှာလက်လွတ်ဆုံးရှုံးလိုက်ရတဲ့နယ်မြေတွေကိုပြန်လည်တိုက်ခိုက်သိမ်းပိုက်မယ်ဆိုတဲ့ရန်တိုင်းမင်းစစ်စင်ရေးမှာတနိုင်ကလုံးနဲ့တက်ဆိုင်နဲ့စစ်ရေးဖြစ်ပြီးလေကြောင်းတိုက်ခိုက်မှုနဲ့မြေပြင်ထိုးစစ်တွေကိုအချိန်မရွေးလှုပ်ဆောင်နေကြောင်းနေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောပြထားပါဗျ။ရန်တိုင်းမင်းစစ်စင်ရေးဟာဆုံးရှုံးနယ်မြေများကိုအဓိကပြန်လည်တိုက်ခိုက်သိမ်းပိုက်ရေးနဲ့အတန်းဖတ်အဖွဲ့ဟုစစ်ကောင်စီကကြေညာထားတဲ့လက်နက်ကင်အဖွဲ့တွေကိုမြေပြင်ပေါ်မှာပျောက်ကွယ်သွားသည့်အထိချိန်မုံနေနေရေးဖြစ်တယ်လို့ဆိုပါရယ်စက်တင်ဘာလမှာစခဲ့တဲ့စစ်စင်ရေးတွေဟာရွေးကောက်ပွဲကြောင့်ဖြစ်ပေါ်လာတဲ့နိုင်ငံရေးအပြောင်းအလဲနဲ့သက်ဆိုင်မှာမဟုတ်ဘဲစစ်တပ်ရဲ့ဦးတည်ချက်နဲ့စစ်စင်ရေးဖြစ်တဲ့ရက်ဆုံးရှုံးနေမြေတွေပြန်လည်တင်ပတ်ရရှိမှသာလျှင်စစ်စင်ရေးအောင်မြင်ပြီးဆုံးပြီဖြစ်ကြောင်းသိရှိရပါတယ်ရန်တိုင်းမင်းစစ်စင်ရေးကကရားနဲ့ရှမ်းမြောက်တင်မဟုတ်ပါဘူး။တနိုင်ငံလုံးဆုံးရှုံးနယ်မြေတွေကိုပြန်လည်သိမ်းပိုက်မဲ့စစ်စင်ရေးဖြစ်တယ်။ဒီစစ်စင်ရေးရဲ့အဓိကရည်ရွယ်ချက်ကဆုံးရှုံးနယ်မြေတွေပြန်လည်သိမ်းပိုက်ရေးဖြစ်လို့တက်မရော့ကဒီနယ်မြေတွေကိုပြန်လည်ရရှိတဲ့အထိအချိန်ကာလအကန့်အသတ်မရှိဘဲဖော်ဆောင်ရမယ်လို့တက်ချုံယုံကညွှန်ကြားချက်ရှိပါတယ်။နိုင်ငံရေးအပြောင်းလဲဖြစ်လေစစ်စင်ရေးအနေနဲ့တက်မရော်ကဆက်လက်လှုပ်ဆောင်မဲ့သဘောဖြစ်တယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောဆိုထားပါတယ်။နေပြည်တော်စစ်ပတ်သတင်းရင်းမြစ်ဖရဲသည်ကရန်တိုင်းမင်းစစ်စင်ရေးအတွက်ဖြတ်အပြင်းလက်နက်ခဲယံဘုံတွေကိုအသုံးပြုနိုင်တဲ့အတွက်တတိထားကြဖို့လိုအပ်ကြောင်းပြောပြထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်စစ်တွေမြို့နယ်မှာဗျိုင်းဟုကြေးရွာသား234ဦးကိုအရခတက်တော် AA နဲ့ဆက်သွယ်ရှိရဆိုပြီးမတရားအတင်းဆက်သွယ်မှုပုံမှာစက်ခွန်တင့်နဲ့အာနာသိန်းစစ်ရှုံးကောင်စီကအလုတ်ကျန်းတဲ့ထောင်ဒဏ်တွေချမှတ်လိုက်ကြောင်းသိရပါဗျ။ Off color 30ရက်နေ့က142ဦးနဲ့စက်တင်ဘာလ6ရက်နေ့က93ဦးကိုစစ်ရှုံးကောင်စီလက်အောက်ခံစစ်တွေမြို့နယ်တရားရုံးကအလုတ်ကျန်းတဲ့ထောင်ဒဏ်3နှစ်စီချမှတ်လိုက်ပါဗျ။မေလ29ရက်နေ့ကအာနာသိန်းစစ်ကောင်စီနဲ့ပူပေါင်းတပ်ဖွဲ့တွေဟာအင်အားအလုံးရင်းနဲ့စစ်တွေမျိုးနယ်ဗျိုင်းဖြူကျွော်ကိုဝင်ရောက်စီးနင်းပြီးခလေးငယ်အမျိုးသမီးနဲ့တက်ကြီးရွယ်အိုတွေပါမှတ်တမ်းလက်နောက်ပြန်ကျိုးတုပ်ပြီးနေပူလန်းကအပြစ်မဲ့အရက်သား300လောက်ကိုဖမ်းဆီးခဲ့ပါတယ်။အဲ့ဒီထဲမှာ234ဦးမှာစစ်ရှုံးကောင်စီရဲ့မတရားထောက်ချတာကိုခံရပြီးမေလ29ရက်နေ့ဇွန်လပထမအပတ်အတွင်းအပြစ်မဲ့အရက်သား100လောက်ကိုစစ်ရှုံးကောင်စီပူပေါင်းတပ်ဖွဲ့တွေကအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့ပါတယ်။ရန်ပြူရွာသားတအူးကဘသူမှမလွတ်ပါဘူးထောင်ချခံရတော့အရန်စိတ်တက်ကြသွားတယ်အပြင်ကလူရောထောင်ထဲကလူရောသုံးနှစ်ဆိုတဲ့ကာလကိုဘလို့ရေဆိုင်ရမလဲဆိုတာမတွေ့တတ်ကြတော့ဘူးလို့ပြောပြထားပါတယ်ရန်ပြူရွာသားများမှာအရခတက်တော် AA နဲ့အဆက်အသွယ်မရှိကြောင်းနဲ့စစ်ရှုံးကောင်စီကမတရားတဖြစ်တရားစွဲထောင်ချခြင်းဖြစ်ကြောင်းလက်ရှိအချိန်မှာရန်ပြူရွာသားများအမှုမှာပြည့်ပြတ်သွားပြီလို့သိရပါတယ်ရှင်ဘကိုးတိုင်းနဲ့ကတည်နေဆက်ချင်ပါတယ်ဘကိုးတိုင်းကျိုးပင်ကောင်းမြို့နယ်တွင်စစ်ရှုံးကောင်စီတပ်နဲ့ပြူစောကြီးပူပေါင်းတပ်အဖွဲ့တို့ထိုင်ချတပ်ဆွဲနေတဲ့နေရာကိုဝင်ရောက်စီးနင်းတိုက်ခတ်ခဲ့တယ်လို့သိရပါတယ်စက်တင်ဘာလ9ရက်နေ့နနက်9နာရီခန့်ကကျိုးပင်ကောင်းနယ်ကွင်းချောင်းကျေးရွာရှိပြူစောကြီး15ဦးနဲ့စစ်ရှုံးကောင်စီတပ်သား20ဦးခန့်တပ်ဆွဲထားတဲ့ပြူကောင်းဆောင်နဲ့အောက်ကြီးစိုးမင်းနေအိမ်ကိုဝင်ရောက်တိုက်ခတ်ခဲ့ခြင်းဖြစ်ပါတယ်အဆိုပါတိုက်ခိုက်မှုအတွင်းအပြန်အလှန်ပြစ်ခတ်ချိန်နှစ်နိုင်ခန့်ကြာမြင့်ခဲ့ပြီးစစ်ရှုံးကောင်စီတပ်သား4ဦးနဲ့ပြူစောတိ3ဦးစုစုပေါင်း9ဦးတေဆုံးသည့်ကိုညံ့မြင့်အတီးပြူနိုင်ခဲ့ကြောင်းတက်ရင်တ
3801တက်ခွဲတင်မတက်ခွဲမူရဲဘော်ကရင်လေးကပြောထားပါဗျာ။နိုင်ရီကနစီးလာသွားတယ်။အလောင်းတွေတင်သားတာတည်တယ်လို့ဒေသခံပြည်သူကပြောတယ်ဗျ။မြို့ပေါ်ကိုမေးကြည့်တော့လဲနိုင်ရီကနစီးပြန်လာတယ်လို့ပြောတယ်။ပြည်သူများမှာအကောလုံး12ယောက်လောက်ရှိမယ်လို့ပြောတယ်။ကျွန်တော်တို့ကတိတ်ပြီးမတိကြမှာဆိုလို့မျက်မြင်အတည်ပြုနိုင်ခဲ့တဲ့ခုနှစ်ဦးပဲထည့်ပြောထားတာလို့သူကပြောပါဗျာ။ကွန်ချောင်းကျေးရွာဒီကျိုးပင်ကောင်းမြို့နယ်တွင်ပြူစောကြီးအင်အားကောင်းတဲ့ရွာဖြစ်ပြီးမြို့ပေါ်နဲ့သုံးရွာခန့်သာဝေးတဲ့ရွာတွေပါလဲဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပြည်တွင်းအခောက်ရွှေဈေးနဲ့အမေရိကန်ဒေါ်လာဈေးဟာစက်တင်ဘာလ9ရက်ဒီကနေ့မနက်ပိုင်းမှာအမေရိကန်ဒေါ်လာကို15000ဝန်းကျင်နဲ့အခောက်ရွှေတစ်ချက်သားကို65သိန်းဝန်းကျင်ရှိပြီးစက်တိုက်ဈေးတွေကျဆင်းနေတယ်လို့ရွှေနဲ့ဒေါ်လာငွေလုပ်ငန်းလုပ်ကိုင်သူတွေကပြောထားပါဗျ။ Off color နောက်ဆုံးအပတ်ကအမေရိကန်ဒေါ်လာငွေလဲလှယ်နှုန်းဟာကျပ်9800ဝန်းကျင်ခန့်ရှိပြီးစက်တင်ဘာလဇန်မှာစက်တိုက်ကျဆင်းနေတာပါ။အခောက်ရွှေဈေးနှုန်းဒီလဲ Off color နောက်ဆုံးအပတ်မှာတစ်ချက်သားကိုကျပ်သိန်း80ဝန်းကျင်ခန့်ရှိနေရကနေအခုကျပ်65သိန်းဝန်းကျင်နဲ့အယောင်းဝယ်ဖြစ်နေတယ်လို့ဆိုပါတယ်။လက်ရှိမှာဒေါ်လာနဲ့အခောက်ရွှေဈေးတွေစက်တိုက်ကျဆင်းနေတာကြောင့်အယောင်းဝယ်ရပ်တန့်နေတယ်လို့နိုင်ငံသားငွေလဲလှယ်ရေးလုပ်ငန်းလုပ်ကိုင်နေသူတူကပြောပါတယ်။ဒေါ်လာကိုတင်နှန်းသွားမဲ့လူတွေလောက်ပဲဝယ်တော့တယ်။လုပ်ငန်းရှင်တွေဒေါ်လာကိုအစည်းလိုက်မဝယ်ကြတော့ဘူး။အခုဈေးကွက်ထဲမှာစက်ပြီးကျလာအောင်မလားဆိုပြီးစောင့်ကြည့်နေကြတဲ့အခြေအနေမှာရှိတယ်။ဝယ်မဲ့သူမရှိတော့အယောင်းရပ်နေတယ်လို့သူကဆိုပါတယ်။ Off color အတွင်းနိုင်ငံတော်ဝန်73စီပြက်လက်မှုဆိုးရွားစွာကြုံရပြီးနောက်ဆစ်ရှုံကောင်စီဗဟိုဘဏ်က73စီအတွက် American Dollar တန်တရာပန့်ဖို့မယ်လို့ကြေညာလိုက်ပါတယ်။အဲ့ဒီနောက်ဗဟိုဘဏ်က American Dollar ရောင်းချပေးမှုတွေရှိလာတာကြောင့်ဈေးတွေဆက်တိုက်ကျဆင်းလာတာလို့နိုင်ငံသားငွေလဲလှယ်လုပ်ငန်းလုပ်ကိုင်သူတူကပြောပါတယ်။ American Dollar နဲ့ရွှေဈေးတွေဆက်တိုက်ကျဆင်းနေပေမဲ့73စီနဲ့ဈေးဝအပါအဝင်အခြေခံကုန်စည်နှုန်းတွေမကျသေးတာကြောင့်ဒီကုန်စည်နှုန်းတွေနဲ့ကျဆင်းဖို့လိုတယ်လို့ရန်ကုန်မြို့ကတူကပြောပါတယ်။2021ခုနှစ်စစ်အာဏာမသိမ်းခင်ကအခောက်ရွှေတစ်ချက်သားကို73သိန်းကျော်နဲ့အမေရိကန်ဒေါ်လာကို1400ဝန်းကျင်သာရှိပေမဲ့အခုတော့ဒေါ်လာနဲ့ရွှေဈေးနှုန်းက400ကျော်လောက်မြင့်တက်နေတယ်လို့သိရပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြချမ်းသာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြတ်ဆုံးလွတ်မြောက်ကြပါစေရှင်။Sara kuni pe ma tawra la tweni ye
ရင်သွေးတော့ပြီးပြီးတတိသစာကြီးရန်သူအားနာယူမြခြေမုံမြခြေမြည်မြန်ပညာနဲ့ဆွဲဖြည့်စီကြီးရုံကြည်သည်ပါမတိပြည်သူကမွေးတဲ့အောင်စင်သည်တိုင်ဝဲတိုင်းလဲတိုင်ခိုင်နိုင်ရမည်ငါတို့အားကိုငါတို့မြေယုံကြည်ရုံကြည်သည်I'm a team, you know I'm waiting on sympathy. Like when I lay, night kind of yummy. Naro ago, naro yeyo ji. Koji at the beach, at the yego bono di. Amai chui pesa te, at the tribute sati. Dilu luro bauti, sandaki yami. Nainan ogo tu sikjani.